သူ့မှာဘယ်လိုပြောမလဲခက်ခဲတွေအပူပီးတွေအများကြီးရှိတယ်။ဒါပေမဲ့သူ့အဖေကိုအကောင်းဆုံးဖြစ်အောင်သူစောင့်ရှောက်ခဲ့တယ်စိတ်တည်းမကြောက်ဘူး။ဘက်ခိုင်းတဲ့နေရာမှာချတရဆိုရင်တော့တကယ်ကိုရိုင်လဲသွားပြီ။ဘာမှမအောင်လဲခေါင်းကသူကြီးလာမှာပါ။ဘာသူ့ဘဝမှာလည်းသူကောင်းတာတွေပဲလုပ်ခဲ့တယ်။ဘာသာတရားတွေကန့်ဆိုင်တဲ့အတွက်ခေါင်းကသူကြီးရောက်ပါပါ။သူကအဖေကိုချစ်လို့ဒီအတက်ကိုဆွဲဆန့်ကျင်တယ်ဆိုပေမဲ့လည်းဒီဝေဒနာကြီးကိုသူကစက်ခံစားနေရပဲရှိမယ်လို့။အခုတော့သူတီလာကုံတော့သူလည်းကွချွတ်သွားတယ်နော်။ဘက်ခိုင်းလေးကလည်းဒါလုံးဝကျေနပ်တင်ပါတယ်။အဖေတယောက်ကိုနောက်ဆုံးအချိန်ထိလူလီသေးမရှိအောင်ပြုစုစောင့်ရှောက်ခဲ့တဲ့အတွက်တော့ဝန်နေတာတန်ဝီကပူရတာပေါ့ဘဘတို့ကဘဘတို့လည်းနီးလာပြီလေဘဘလည်းအသက်80နှစ်ကန့်နေပြီဆိုတော့ဒီနေ့ကတော့တန်ဝီကလည်းယူပါတယ်နောက်ပြီးတော့ဟိုအားပေးတာပေါ့နော်ရုပ်ရှင်လောကသားချင်းမှာဘဘရုပ်ရှင်စီရင်ဥပဒေလုပ်နေတဲ့ခါကျတော့တာရေးရောနာရေးရောတတ်နိုင်တဲ့များတော့သွားနေရတာပေါ့ဟောဘားလည်းကြည့်တဲ့ဦးအောင်လွင်တောင်မှဘဘလည်းလိုက်နေရတာသွားနေကြရတာပေါ့နော်ဦးအောင်လွင်လည်း88နှစ်89ရှိနေပြီဒီကနေ့ဟိုနေ့မက္ကန်လေးအဖေကမက္ကန်ရဲ့အဖေကလည်း88 89တင်တယ်နော်အဲ့တော့ကိုယ်စင်တာကတ်နေကြပြီပေါ့တောင်ဝေကရစရာတွေပါပဲဟောပြီးပါပဲဘယ်သားသမီးကဟိုဝင်းမနေပဲရှိပါမှာဒါပေမဲ့မက္ကန်လေးရောခြေနဲ့ဆရာကောင်းပါလေနော်သူ့အဖေကိုလူလေးသေးမရှိအောင်တူးတူးခဲ့တယ်စောင့်ရှောက်ခဲ့တယ်ခက်ခဲတွေအပူပီးတွေအများကြီးရှိတယ်ဒါပေမဲ့သူ့အဖေကိုအကောင်းဆုံးဖြစ်အောင်သူစောင့်ရှောက်ခဲ့တယ်စိတ်တည်းမကြောက်ဘူးမက္ကန်လေးနေရာမှာချတရဆိုရင်တော့တကယ်ကိုရိုင်လဲသွားပြီနော်သူ့ရဲ့ဟိုဘာမောင်လည်းခေါင်းအောင်သူကြီးလာမှာပါဘာသူ့ဘဝမှာလည်းသူကောင်းတာတွေပဲလုပ်ခဲ့တယ်ဘာသာတရားတွေကန့်ဆိုင်နေတဲ့ခေါင်းအောင်သူကြီးရောက်ပါပါမက္ကန်လေးကခုနအားပေးလိုက်တယ်သူကအဖေကိုချစ်လို့ဒီအတက်ကိုဆွဲဆန့်ကျင်တယ်ဆိုပေမဲ့လည်းဒီဝေဒနာကြီးကိုသူကစက်ခံစားနေရပဲရှိမယ်လို့အခုတော့သူတီလာကုံတော့သူလည်းကွချွတ်သွားတယ်နော်မက္ကန်လေးကလည်းဒါလုံးဝကျေနပ်တင်ပါတယ်အဖေတယောက်ကိုနောက်ဆုံးအချိန်ထိလူလီသေးမရှိအောင်ပြုစုစောင့်ရှောက်ခဲ့တဲ့နော်ကိုလည်းဖခင်ဆုံးရှုံးထားခဲ့တယ်လို့ပြောပါတော့ကိုဗစ်တုန်းကကိုလို့ဆိုပိုဆိုးပါတယ်နော်ဒီအဖေကိုဒီအာတုပချရဲ့အချိန်တုန်းကအလောင်းတွေထပုတ်နေတယ်အဲဒါပုတ်မဲ့လူလည်းမရှိဘူးဘယ်သူမှလည်းမရှိဘူးအဲအဲ့လိုခက်ခဲတကြူခဲ့ရတာပေါ့နော်ကိုချင်းစာပါတကယ်လည်းဟိုလက်ခိုင်လေးနဲ့ထပ်တူဝန်းနေရပါကင်ဆာလို့ကြားတယ်သူကြားပြီကင်ဆာတော့ဘာဘာကိုတိုင်ကလည်းကင်ဆာလုံးဝတဲ့73နှစ်လောက်ကင်ဆာဖြစ်တယ်အစာရင်ကင်ဆာပေါ့ဒီလိုဝင်နေကြတာလေဘာခေါင်းစဉ်တက်ပြီးတော့သွားရမလဲတော့မသိဘူးသွားတော့သွားကြရမှာပါပဲဒါပါပဲမသွားခင်လေးမှာစစ်ကောင်းစီလင်နာကောင်းလေးတွေနဲ့နော်အားလုံးကိုအေးချမ်းချမ်းနဲ့နော်အကောင်းမြင်မှုအရေးကြီးတာပါပဲအဲ့ဒါနော်တော်တော်ခွေးဆိုင်တယ်တော်တော်ခွေးဆိုင်တယ်ခွေးဆိုင်အခွေးဆိုင်တယ်ခွေးဆိုင်တယ်အဲ့ကလာတဲ့ခါတုန်းကတကြည်ဘူးတော့ဝယ်တော့လာလှူရင်းနဲ့သူအဲ့ဒီကိစ္စတွေပြောဖြစ်တယ်အခုလဲလာလာကိုသူအာနာနာမဟုတ်လားမာလို့ဘောဘတို့ကလာပြီးတော့အားပေးစကားပြောမယ်နောက်တောင်ဝင်ကယူမယ်ပေါ့အဲ့ဒါပါပဲကိုကိုရင်လည်းမမြဲဘူးဒီခုနကပါပဲနောက်ဆုံးတော့မကုတ်ဆရာတော်ဖရာကြီးကသင်သည်မုတ်ချသေးရမည်အချိန်ပိုင်းသာလို့တော့အဲ့ဒါပါပဲအားလုံးကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့တောင်ဝင်ကပွားဖို့